စပိတ်တယ်ပဲဖြင်းနေခဲလို့ငါနေရက်တွေပျော်မဲ့ရဦးညီချဲပါပဲမင်းကိုနိုင်နေစေမင်းရှိရတယ် MC ကြားလေးလို့လူသိများတဲ့ကိုထွေးတယောက် KNDF ရဲဘော်တွေကိုဖျော်ဖြေနေတာပါသူကိုယ်တိုင်လဲကရင်နီမျိုးသားများကာဝေးတက် KNDF ရဲရဲဘော်တူဦးဖြစ်နေပါပြီအာနာမသိငင်ကလူငယ်တွေကြားစနောက်ခဲ့ကြတဲ့သူတချင်းတွေကိုအခုတော့သူနဲ့တံပြိုင်လိုက်တီဆိုပြီးကခုန်နေကြပြီဖြစ်ပါတယ်။မလီနဲ့ကြည်ချင်ရင်ကရန်ဒီအပါဆောစားဟောထားတဲ့ကောင်တော့ဘာလို့လဲအမ်စီဒီယားလေကျွန်တော်လည်းပါဝင်ဖို့အချိန်ကြရရောနော်။ဘာလို့ဆိုအရင်ကတည်းကစိတ်ကရှိပြီးသားမြို့သိတိုက်ပွဲကြံငါတို့ပါဝင်မယ်ပေါ့။ဘယ်နေရာကနေပြောအကျမ်းမိုင်မကောင်လဲတိုက်ခိုက်မပိုင်တဲ့ငါတို့ဟိုစေတသားအနေနဲ့ဖြစ်ဖြစ်ငါတို့ဒီ pride လောက်တာမှာနည်းနည်းစီကြောင်းနည်းနည်းလေးနားလေတော့လေ။အဲနည်းနည်းလေးနားလေတော့အဲ့လိုဆိုဖြစ်လူနာဆွဲပါညာပြီးဖြစ်အဲအဲ့လိုတွေ့အများကြီးနေမီးလောင်တာကိုယ်တိုင်မျက်လုံးထဲမှာမြင်ရတော့တင်မလားမြင်ရတော့ပြည်ပြောပစ္စည်းတွေအိမ်တွေဖောက်ခံထားတယ်လဲမျက်စိရှိတယ်မှာမြင်ရတော့အော်သူတို့အောင်တိုင်ထားပြီးတော့ဒီကပြေးသေးတာပဲလို့ဒါငါအရှင်တိုင်ဒါငါ့အိမ်မှာရှိတဲ့ပစ္စည်းကလည်းငါတေဝိုင်းနဲ့ထားခဲ့ရမှာပေါ့နော်ဒါပေမဲ့ဒီကလိုအပ်တာငါတို့နောင်လာနောင်တိုင်အတွက်ဒီအယူဒီခစ်ဆူစနစ်ဆူရတင်မလားပြီးပြတော့လောက်ခဲ့ရမယ်ဆိုမှအဲ့ကျွန်တော်လည်းလုံးဝစိတ်ပိုင်းဖြစ်ပြီးစိတ်ပြီးပိုင်းဖြတ်ပြီးတော့ကျွန်တော်ဝင်လာခဲ့လိုက်တာ Greenie ပြည်နယ်မှာတစ်လေးလုံးစစ်ဆင်ရေးပြီး2024ခုနှစ်ဇန်နဝါရီလကုန်မှာ KNDF တပ်ထဲကို MC KR လေးဝင်ရောက်ခဲ့ပါတယ်အခုဆိုရင် KNDF တပ်ရင်း6ခွဲ6မှာတပ်သားအနေနဲ့တာဝန်ထမ်းဆောင်နေပါတယ် MC KR လေးရန်ကုန်မြို့ကိုရောက်နေချိန်2021ခုနှစ်ဖေဖော်ဝါရီလမှာပဲစစ်တပ်ကအာဏာသိမ်းလိုက်ပါတယ်တငယ်ချင်းဖြစ်သူရဲ့အဖွားအိမ်မှာတင်းရင်အလုရှာနေချိန်ဖြစ်ပါတယ်ဒါနဲ့သူဟာရန်ကုန်မြို့ကဆန္ဒပြပွဲတွေကိုနေ့စဉ်ပါဝင်ခဲ့ပါတယ်အနာသိတဲ့ချိန်တော့ကလည်းအဲ့နေတော့ကလည်းကျွန်တော်တို့ဟိုတမိုင်းလမ်းဆောင်ဘက်မှာတမိုင်းဘက်မှာသွားပြီးတော့ဟိုသွားပြီးတော့ဟိုဗျာရဲတွေပါရှိတဲ့မှာသွားပြီးတော့ပြည်သူ့ဘက်ရက်တီဘက်သွားပြီးတော့တောင်းဆိုကြတယ်တောင်းဆိုကြတဲ့နေ့ကလေးအဲ့နေပြီးတော့နောက်နေ့ကျဆန္ဒပြရေးစောင့်ကြည့်တည်းလေအကုန်လုံးစောင့်ကြည့်ရေးစောင့်ကြည့်တည်းစောင့်ကြည့်ရေးသူများထွက်ရင်အဲ့လိုပေါ့နော်အပေါ်ရှင်းအကုန်လိုက်ဖက်လိုက်တယ်ဖက်ပြီးတော့အဲ့နေပေါ့စပြီးတော့ဆန္ဒပြရေကုန်မှာဆန္ဒပြနေစဉ်အချိန်တွေမှာအစိုးရယုံလေးကသူ့ကိုဖုန်းဆက်ပြီးဆန္ဒပြတာတွေလိုက်မလုပ်ဖို့တားမြစ်ဖူးတယ်လို့ဆိုပါတယ်အစိုးရယုံလေးဟာစစ်ကောင်စီရဲ့ lobby တူဖြစ်ထင်ရှားပါတယ်။ဖုန်းဆက်လာဖုန်းဆက်ပြီးပြောတူကမင်းဒါကြီးလိုက်မလုံးနဲ့ပေါ့အစနိုက်ပါရင်မင်းလိုက်မပြနဲ့ဒါကနိုင်ငံရေးလော့ကတ်တွေအချိန်တိုင်းပြီးသွားမှာပေါ့အဲအဲ့လိုမျိုးတော့ဖုန်းအဲ့ချင်းတော့ဖုန်းဆက်လာတခုရှိတယ်။2021 April လမှာ MC KR လေးလွန်ကော်မြို့ကိုပြန်လာပါတယ်။လွန်ကော်မြို့ကဆီယနာရှင်စန့်ကျင်ရေးဆန္ဒပြပွဲမှာတွားရောက်ပူးပေါင်းတဲ့အခါသူ့ကိုယုံလေးတစ်ဖက်ဆိုပြီးမောင်းထုတ်တာခံရဘူးတယ်လို့သူကပြောပြပါတယ်။ကျွန်တော်မယုံဘူးပေါ့ဗျာယုံလေးရဲ့တစ်ဖက်ဖြစ်နေလို့ပေါ့အမျိုးနဲ့ကျွန်တော်မောင်းထုတ်တယ်ဗျာအရှင်တော့အဲအရှင်တော့ကျွန်တော်မြေကြီးဝဝနဲ့ကျွန်တော်ဟုတ်ခဲ့ပါမှာလို့ကျွန်တော်ပြန်ပြီးပါတော့ကျွန်တော်ပြန်သွား MC ကရလေးနဲ့ရာဂျာကြီးကိုပိုင်ခန့်တို့ရဲ့မိုးရသည့်လွမ်းသချင်းဟာ2020ခုနှစ်ကလူမှုကွန်ရက်မှာပြန့်နှံ့ပြီးနာမည်ကြီးခဲ့ပါတယ်ရာဂျာကြီးရဲ့အသေးကွဲဇာတ်လမ်းကိုရာသချင်းအဖြစ်စူးစမ်းရေးသားတည်ဆိုပြီးနောက်မိတ်ဆွေတို့ရဲ့ဖုန်းနဲ့ music video ရိုက်ကူးခဲ့ပါတယ်အဲ့ဒီသချင်းဟာလူငယ်တွေကြားစားနောက်ဆရာဖြစ်ခဲ့ပြီးအစိုးရယုံလေးကပြန်လည်စမ်းသစ်ပေးမယ်ဆိုပြီးရန်ကုန်ကိုခေါ်ယူခဲ့ပါတယ်။မူကဒီလမ်းမူရင်တချင်းတော့မှပြန်ဖြတ်ခိုင်းတာဆိုတော့ကျွန်ရှိုးဆိုရင်တော့မူရင်တချင်းကိုအမှရန်ကုန်မှာပေးမဆိုရန်ကုန်မှာမဆိုခိုင်းကျွန်တော်တို့ကကြေအပြင်ရောတော့ကျွန်တော်တို့စိတ်ကြိုက်သူမရှိရင်တော့ကျွန်တော်ဆိုတယ်ကျွန်တော်တို့ကဘာလို့ဆိုတော့ကျွန်တော်တို့အတွက်အမှတ်ရတယ်ဒါနဲ့ပဲလူတီးကြတာဒီတချင်းကတော့ကျွန်တော်ဖြတ်နိုင်တယ်။လုံးဝမေးပြလိုက်ပါဗျာအဲ့တချင်းကိုအဲ့ဒီတချင်းကိုမေးခိုင်းလိုက်မေးတော်မေးခိုင်းသူ့ရဲ့မန်နေဂျာနဲ့လည်းပြောခိုင်းတယ်။ရန်ကုန်မြို့ကအခြေခံလူရန်စားကောင်လေးတယောက်ရဲ့မိုးရီထဲမှာလွမ်းနေတဲ့အကြောင်းတချင်းကိုအစိုးရယုံလေးကအရှင်ကားဆန်ဆန်ပြန်ရိုက်ပေးခဲ့ပြီးတချင်းကိုလည်းပုံစံပြောင်းပေးခဲ့ပါတယ် MC KR လေးရဲ့မိသားစုဆွေမျိုးတွေဟာစစ်တပ်အတိုင်းဝိုင်းကဖြစ်ပါတယ်ဖခင်ဟာစစ်သားဟောင်းတူဖြစ်တယ်လို့မောင်နှမတွေနဲ့ဆွေမျိုးတွေဟာလည်းအခုထိစစ်တပ်ထဲတာဝန်ထမ်းဆောင်နေကြဆဲပါအမေကစစ်သားလေး2009လောက်မှာအဖေကလည်းဖတ်ပြီးလိုက်တာဖတ်လိုက်တာသူအရှင်တော်ကလည်းမမိပါတဲ့ငယ်တော့ကလည်းအကြောင်းရင်းသူတို့စစ်တပ်ကပေးတဲ့ဟိုစာနေရခါစမိသားစုတွေဘလို့အဲ့လိုတရတရဝန်ရွက်ဘလို့ကြော်ဖြတ်ရလဲဆိုတော့ပုံမှန်မိတယ်စိတ်နာတယ်အခုချိန်ဒီစစ်တပ်ကိုကျွန်တော်ကတော့ဟိုငယ်လေးကလေးကစစ်တပ်ကိုမုန်းတာငယ်လေးကလေးကအခုချိန်ဒီပဲဒါပေမဲ့မိသားစုအတိုင်းဝိုင်းအဖိုးအဖွားတွေကစအကုန်လုံးကစစ်တပ်ဘက်ကဆိုတော့အမေတို့ကြတော့အဲ့လိုတူတန်ဆွဲတွေပေါ့သူတို့ကြတူတန်ဆွဲစိတ်ဝင်စားခဲ့ပေါ့အမှန်တမ်းပြောရင်လေနိုင်ငံရေးတော့စိတ်ဝင်စားအမှားမှန်တော့ခွဲခြားတတ်တယ်ဗျာဟိုမတရားလုပ်တာမတရားတော့သိတယ်ဒါပေမဲ့ဟိုနိုင်ငံရေးကစိတ်ဝင်စားတယ်စိတ်ဝင်စားဟိုကျွန်တော်တို့မှာစာဝင်းတွေအတွက်တရက်တာအတွက်ဘယ်လိုဖြတ်တန်းမှာဆိုအဲ့လိုပဲကျွန်တော်တို့မှာတွေးတာရှိတယ်။ကရင်ဗမာလူမျိုးဖြစ်တဲ့ MC KR လေးဟာမိသားစုထဲမှာအငယ်ဆုံးသားဖြစ်ပြီးအခြေခံပညာအဆင့်မပြီးခင်ကျောင်းထွက်ခဲ့ရသူပါ။ကျောင်းရကြာပန်းလောက်ကင်စားတောက်ခြင်းကအစိုးရရဲလေးရဲ့အိမ်တချင်းကိုနားထောင်ပြီးနောက်
ခံစားချက်တူလို့ rap တရှင်းတွေကိုယူတုတ်ခဲ့တယ်လို့သူကပြောပါတယ်။ဘယ်တရှင်းမှာဖို့တွားယူပါဖြစ်တော့ကိုရဲလေးဟဲ့အိမ်တရှင်းမှာလေအိမ်တရှင်းကမိသားစုနဲ့နည်းနည်းလေးတိုက်ဆိုင်နေရရှိတော့အဲ့ဒါနေစပြီးတော့အဲ hip hop တရှင်းနဲ့ rap တရှင်းနဲ့နားထောင်ပြတာပေါ့အဲ့ဒါနေနားထောင်အဲတောက်လျှောက်လိုက်ဆိုတဲ့လမ်းသွားရင်လည်းငကြိတ်တက်ပြီးအော်ဆိုကဘယ်မှပြုံးဆိုင်ရလို့အဲအလုပ်ထဲမှာလောက်ဝင်နေပါဆိုလည်းအဲ့လိုတရှင်းနေအော်ဆိုအဲ့လိုဆိုတော့ယူသွက်ခဲ့ရပေါ့နောက်တော့တငယ်ချင်းဖြစ်သူ rap ကြားယူလို့လူသိကြတဲ့ပိုင်ခန့်နဲ့တွဲပြီးရတချင်းနေရစ်တအောင်လွန်ကောမြို့ကတချင်းလောက်တဲ့သူတွေစီမှာတင်ယူခဲ့တယ်လို့ဆိုပါတယ်။ဘန်ကောဈေးမှာကုန်ထမ်းကယ်ရီဆွဲပါဝင်ကျုံရကြပန်းလောက်တွေလုံရင်းပဆန့်စုကတချင်းနေလောက်ခဲ့တယ်လို့သူကပြောပြပါတယ်။သူတို့တချင်းတွေကိုလူငယ်တွေက troll လောက်ကြစနောက်ကြပြီးမဲ့စိတ်မဆိုးဘူးလို့သူကအခုလို့ပြောပါတယ်ကျွန်တော်အမြင်နဲ့အမှန်နေကြည့်ပြီးတော့ရည်နေရပဲကျွန်တော်အမှန်နေကိုပဲပြန်ရည်ရတာနောက်တော့ပြန်ဖက်ပြောရည်နေရအချိန်တော့ရည်နေရပေါ့ဗာစိတ်မတော့မရှိခဲ့ဘူးအဲ့ဒါတန်တာတော့အဲ့ကိုကလို့ဖြောပြင်းနေရရင်ကျင်းတတ်နေရတယ်မလားပြီးခဲ့တဲ့၃နှစ်တွင်လူမှုကွန်ရက်အသင်းမှာလှူအားပေးခဲ့တယ်လို့တော်လိုင်းတက်တွေကတငယ်ချင်းတွေလိုအပ်တဲ့ပစ္စည်းတွေဝယ်ပို့ပေးတယ်လို့သူကဆိုပါတယ်နောက်တော့ပုံမှန်905နဲ့သူ့ကိုဖန်ရန်ထုတ်ထားတာသိရတဲ့အတွက်အိမ်တွင်းအွန်လိုင်းတင်းရှောင်းလိုက်နဲ့သူစုထားတဲ့ပတ်စံတွေလည်းကုန်သွားပါတယ်မိသားစုဆွေမျိုးတွေကစစ်တပ်အတိုင်းဝိုင်းကမှုတော်လိုင်းရေးတက်ထဲဝင်တာကိုကြိုက်မှာမဟုတ်ပေမဲ့ပြောပါစေလို့သူကအခုလို့ဆိုပါတယ်။ဥချင်းကြီးအဆက်အသွယ်မရသေးဘူး။ကျွန်တော်လည်းတွေးပြီးသားပါကျွန်တော်အဆက်အသွယ်လုံးလိုက်လို့ရင်လည်းဆက်အသွယ်လုံးရင်လည်းကျွန်တော်အဲ့လိုဖြစ်ပေတဲ့ဇာတ်ကြီးသူတို့ပြောမဲ့ဇာတ်ကြီးကအကုန်လုံးကသိပြီးသားဆိုတော့ပြောခဲ့ရမယ်ဆိုလည်းသိတယ်ဒါပေမဲ့ဆက်အသွယ်ရှင်နဲ့အမေကတော့ပြောပြချင်တာပေါ့မိဘဆိုတော့အမေသားဒီလိုဒီလိုကတော့ပြောချင်တယ်ဒါပေမဲ့ကျန်တဲ့ဟာကတော့ပြောရင်ပြောပါစေပေါ့ကူရော MC ကလေးတယောက်တွန်လိုင်းရေးရဲပေါ်ဖြစ်နေတာဆေးရနာရှင်တွန်လိုင်းရေးအလုပ်တွေလုပ်ဖို့အားတန်နေပြီးတွန်လိုင်းရေးနဲ့ဆိုင်တဲ့တချင်းရေးဖို့တော့စူးစမ်းအောင်မယ်လို့သူကပြောပါတယ်ဒီစနစ်ဆိုးရဘလို့တိုက်ဖြတ်မလဲပေါ့အဲ့လိုမျိုးတိုက်ဖြတ်ဖို့အတွက်အားစည်းပေါ့နော်အားစည်းအနေနဲ့အဲ့လိုမျိုးနဲ့အဲ့လိုမျိုးတွေရေးဖို့ရှိတယ်တွန်လိုင်းရေးပြီးသွားတဲ့အခါမြေချောင်းဆန်းချောင်းရှိတဲ့ဘေးမှာအင်္ဂလိပ်တလုံးနဲ့မိသားစုဘွားလေးတိစောက်ချင်တယ်လို့ MCK ရလေးကပြောပါတယ်။ဆန်းချောင်းလေးဘေးမှာတည်ရမလား။ဆန်းချောင်းလေးရေချောင်းလေးဘေးမှာအင်္ဂလိပ်စောက်မယ်။တဘာဝတတိပင်လေးစိုက်ပြီးတော့တည်ရမလား။ကိုကယူသန်းနဲ့အဲ့လိုဖြတ်သွားချက်သန်းပါမိသားစုလေးနဲ့တည်ရမလား။